စံလည်ရအစားမှစွဲ့လူ ని ယောက်ကငရဖက်ကြီး API ရုံထဲကိုလာနေကြရကနေစတင်ထားပါပြီးလုံချွေးကတို့နည်းယောက်ရဲ့အထောက်ထား ID ကိုတောင်းခံလိုက်တဲ့အခါမှာတော့သူရတဲ့စိတ်ကိုပြသလိုက်ပြီးတော့တို့က data ခံရတဲ့တပ်ဖွဲ့ဝင်တွေဖြစ်တဲ့ Frankoner နဲ့ Matthew Chen လို့နာမည်ရတဲ့အကြောင်းပြောပြလိုက်ပါပြီးဒီတော့လုံချွေးကလည်းတို့ကိုဝင့်ခွင့်ပေးလိုက်ပြီးမဲ့တကယ်တမ်းဆိုရင်တော့တို့ဟာအမိတ်အယားလာကြတာမှဟုတ်ပါဘူး တီတန်တတ်မှတ်ထားတဲ့အခန်းကိုခိုးဝင်ပြီးတော့ချက်ချင်းပဲမဲ့သူဟာသူ့ရဲ့ကိုပိုင် laptop ကိုထုတ်ပြီး API ရဲ့စနစ်အထဲကိုခိုးဝင်ဖို့လှုံ့ဆောင်လိုက်ပါရင်သူတို့ဟာလူတစ်ယောက်ကိုအကြောင်းတစ်ခုကြောင့်ခိုးရှာနေကြတာပါအဲ့ဒီအခါမှာပဲရုံအတွင်ကဲလေဒီခတဲ့အဆောင်တစ်ယောက်ကြောင့်သူတို့ကနင်းနေတော့တန့်သွားခဲ့ပါလိမ့်။ဒါ့အပြင် friend ဟာအဲ့ဒီ lounge ရဲ့အနောက်ကိုတွားလိုက်ပြီးလက်ထိတ်တွားခတ်လိုက်ပါရင်နောက်ထပ်အချင်းအနှင်းငယ်ရပြီးတော့သူတို့က pita ji makeup လို့နာမည်ရတဲ့လူကိုရှာတွေ့သွားခဲ့ပါပြီ။ တီလူဟာတကယ်ဆိုရင်တော့လူတတ်မှုရဲ့အစီအစဉ်မရှိပဲတပ်ဖြတ်မှုတွေနဲ့ကိုထီလျာမှုတွေအများကြီးကိုဂျွလွန်ထားတဲ့လူပဲဖြစ်ပါရင်နောက်တနေ့မှာတော့ရဲတယောက်ဖြစ်တဲ့ Fred ဟာသူ့ရဲ့အရာရှိကပ္ပတိန်ကိုဒီယာဆွတ်တာပိတအကြောင်းအရာပြောနေခဲ့ပါရင်ဒီယာဆွတ်တာကအခုတော့ပီလီကန်ဘေးအချင်းထောင်မှရှိတဲ့အတူနေအခန်းဖို့ထောင်တာတယောက်ရဲ့ကျွန်တော်ကိုချိုးပြလိုက်လို့တိုင်ပိတ်ခံထားရတဲ့အကြောင်းပြောပြပါ ဒီအရုပ်သားဟာတကယ်တော့အထက်တန်းပညာရေးမှာပြီးခဲ့ပြပေမဲ့သူ့ရဲ့ IQ က150တောင်ကျော်နေခဲ့တာပါသူကထောင်ကနေနှစ်ချိန်တောင်မှထွက်ပြေးလွမြောက်ခဲ့ပြီးဒီထွက်ပြေးနှစ်ချိန်အတွင်မှလည်းရဲအယောက်ကိုတပ်ပစ်ခဲ့သေးပါလိမ့် လူတရတခလူတတ်မှုဂျွနိုနဲ့အချိန်မှာရဲဝေကိုပို့ပြီးတော့အာယုံစားအောင်နင့်နာသူတွေရဲ့မတ်ပုံတင်တွေကိုအလဲလဲလောက်ခဲ့ပြီးတော့အရှင်လတ်လေးမီးရှို့တတ်ခဲ့ပါတယ်ပီတာမက်ကပ်ဆိုတဲ့ရာဆွတ်တဟဘရန်ပြဖြစ်ုံတမကလူမှုဆက်စိုင်ညံ့ပြီးတော့ညဏ်ရီကအမြင့်မှားပြီးလူတွေရဲ့စိတ်အခြေအနေတွေကိုလည်းလက်စားရတာကိုညစ်တဲ့တဲ့လူပါဒီလိုနဲ့ပဲရဲတာ၂ယောက်ကလည်းပီတာနဲ့တီးတန့်တွေးဖို့လောက်ဆောင်လိုက်ကြပါပြီးသူတို့追မဲ့လို့လောက်ထတဲ့အခမ်းမှာထောင်ဆောင်တွေကပီတာကိုတီးတန့်တွေးဖို့လောက်ကြပါပြီးအဲဒီအခမ်းမှာတော့ရဲ၂ယောက်ရဲ့ရွယ်ချက်က friend ရဲ့ချင်းနေအရွယ်သားတယောက်ဟာဒွေးကင်းစားဖြစ်နေတဲ့အတွက် ပြောသွင်းချင်းစီအစာထုတ်ပေးနိုင်မယ်လို့ရှိမှသာအသက်ရှင်နိုင်မှာဖြစ်တယ်လို့တရားပါရင်ရေဒီယိုဝေးတီဗီဝေးမှာအလူလိုက်ခံခဲ့ပေးမယ်လေမတွေးတော့တဲ့အဆုံးဖရန်တို့က FBI ထဲကအစင်းနေတဲ့မွေနောက်ရှာဖွေလိုက်ပြီးအလူရှင်ဖြစ်နိုင်မယ်လို့ကိုလိုက်ရှာကြတော့ပါရင်ရှာဖွေနေတဲ့လူဖို့အတွက်အကောင့်ကြီးဆုံးလူကမိသားဖြစ်နေတာကိုတိလိရတော့မိသားကိုအကူကြီးတောင်းပေးမယ်လေမိသားကလက်မခံဘဲနဲ့ဖရန်တို့ညရောက်ရစိတ်ကုန်ကစားလိုက်သေးပါရင်គូនကြီးဖို့အရေးရမပြတဲ့မိသားရဲ့အမှုအရာကိုကြိပြရဲ့နောက်ဖရန်ကနှီးမျိုးစုံနဲ့တောင်းပန်ဖြောင်းပြပေးမယ်လေအရာမတင်ခဲ့ပါဘူး လောဝတဝေဖြစ်စီပြီပါမယ်လို့အကြံကြံတိပေးပေမဲ့လေဒိယာဆိုသားကထောင်းကနေလွတ်ပြီးပျော်ရဖို့ကိုပဲလိုရှင်ခေတာပါဖရန်ကကလည်းဖြောင်းဖြတ်မရတော့တဲ့အစုံစီးယုံမှာရှိနေခဲ့တဲ့သူ့ရဲ့သားဖြစ်သူမက်ဆီကိုတွားကြည့်ခဲ့ပါရင်းအဲ့ဒီကိုရောက်နေနေပဲတူနာပြူဆီယာမကဒီကလေးမဲ့ပါသူ့ရဲ့အသာသူကုတာမှုမရဘူးစင်တော့နောက်ထပ်ရက်တပတ်အနေငယ်ပဲအသက်ရှင်တော့မယ်လို့ပြောပါရင်းအစုံစုံကိစ္စတွေဖြစ်နေတာကြောင့်စိတ်ကိုချုပ်တင်ပြင်ဆင်ထားဖို့လိုအပ်တယ်လို့လည်းပြောပြပါရင်းအဲ့ဒီကဖရန်ကက သားဖြစ်သူကိုစောအ widetilde တောလက်ဆောင်ပေးပြီးတော့အပြင်လောကကြီးအတွက်ဘာမှစိတ်ပူစရာမလိုအပ်ပဲအေးအေးဆေးဆေးနေဖို့ပြောလိုက်တဲ့အခါမှာတော့သူ့ရဲ့သားကလည်းတခခုမှနေတာကိုသတိထားမိခဲ့ပြီးကျွန်တော်တီခာနီးဖြစ်နေပြီလားအဖေးဆိုပြီးတော့မေးလိုက်ပါရင်ကင်းစာဖြစ်နေတာမှန်ပေမဲ့အလူရှင်ရှိနေပါပြီဆိုပြီးတော့သူ့ရဲ့သားကိုလိမ်လိုက်ပါရင်းအဲ့ဒီအချိန်သူ့သားကသူ့ရဲ့ခွဲစိတ်မှုမအောင်မြင်ခင်တော့မှအဖေကအများကြီးအကူအညီပေးခဲ့ပါနဲ့လို့ပြောလိုက်ပြီးအားပေးစကားပြောပါတယ် ဒါနဲ့တော့ဖရန်ကကပိတာကိုဖုန်းဆက်ခေါ်ပြီးမိကြီးတို့ပိတာကလည်းတော့တူလိုက်ပြီးမဲ့သူ့ရဲ့သားဖြစ်သူမက်ကိုအရင်ဆုံးတွေ့ကြည့်ရှင်တယ်လို့ပြောပြလိုက်ပါလိမ့်ဖရန်ကလည်းနောက်တစ်နေ့သူ့ရဲ့သားကိုခေါ်လာပေးပါမယ်လို့ပြောပြီးနောက်တစ်နေ့ရောက်တဲ့အခါမှာ ပိတာနဲ့မက်ကတိတန်အခန်းထဲမှာတွေ့ကြပါပြီ။ပိတာကသူ့ကိုသူဦးလေးပိတာလို့ခေါ်လို့ရတယ်ဆိုပြီးပြောကာသူ့ကိုကူညီပေးပါပါလို့ပြောလိုက်ပြီးတော့တက်တော့တက်တာဖြစ်အောင်ပြောပြပေးပါတယ်။မက်ကလည်းဝန်တာအာရရဲ့တွေ့ရဖေးကိုပြည့်ဖက်ပြရဲ့နောက်မှာတော့ပိတာကသူ့ကိုတိုက်ပိတ်မထားဖို့နဲ့တခြားအချင်းတောင်းဝင်တဲ့အတူထားပေးဖို့တောင်းဆိုလာပါလိ။သူ့ကိုစိလေးတောက်ခွင့်ပြန်ပေးဖို့နဲ့အချင်းထောင်စာကြည့်တိုက်ထဲကကွန်ပြူတာကိုအတုံးပြုတ်ခွင့်ပေးဖို့ကိုထပ်ပြီးတောင်းဆိုပါလိ။တာဝန်ရှိတဲ့သူတွေကဒါကိုငင်းဆိုခက်ပေမဲ့ဖရန့်ပြောင်းပြလိုက်ပြရဲ့နောက်မှာတော့သဘောတူပေးလိုက်ကြပါလိ။ ဒီလိုနဲ့삐따တယောက်စီလိုက်တောက်နေလေထောင်ဆောင်ကဘာမှမပြောတော့ဘဲနဲ့အဲ့ဒီအချိန်ကစပြီး삐따တယောက်သူ့ရဲ့ထွက်ပြေးလွမြောက်ဖို့အစီအစဉ်ကြီးကိုစတင်တော့ပါရင်သူကသူ့ရဲ့ဖဏတ်ကျိုးကိုလက်မနဲ့တွဲချီပြီးတော့လက်ကိုအစ်စ်လွဲအောင်လှုပ်ပါရင် map ကလူဆိုးတယောက်စီကအတွေးတောက်ကိုယူတာဟာသူ့အတွက်ရောကောင်းပါမလားဆိုတော့တွေးပူနေခဲ့တော့သူ့ရဲ့အဖေကလူအိုတယောက်စီကနေတွေးကိုကိုယ့်ရဲ့ခန္ဓာကိုယ်အထည်ထိတ်လိုက်ပဲဆိုရင်တော့ကိုကအိုတော့တာမဟုတ်ပါဘူးဒီလိုပါပဲသူစီကနေတွေးကိုယူတယ်ဆိုပြိမဲ့လေ တယပင်းကိုဘီဆာကဘာမကိုပြောင်းလဲမှာမဟုတ်ဘူးဆိုတာပြောပြပါတယ်ထောင့်ထဲမှာဆိုတော့ပိတာဟာမွေးရစေမောင်းခုံยาวတဲ့လူတယောက်စီကိုရှိကတော်ခဲ့ပြီးကံလန်ပြောဆိုလိုက်ပါတယ်ဒါပေမဲ့ဈေးမောင်းခုံသမားကပိတာနဲ့ဘာအဆက်အသွယ်မှမရှိရှင်ပေမဲ့ပိတာကချင်းချောက်လိုက်တဲ့အတွက်လှုပ်ပြရတော့ဖို့ဖြစ်လာခဲ့ပါတယ်သူကနာကံလို့ခေါ်တဲ့စည်းတစ်မျိုးကိုလုံးရှင်တာဖြစ်ပြီးဒီစည်းကစည်းလုံးတဲ့လူတွေကိုကူတာပေးတဲ့စည်းပဲဖြစ်ပါတယ်စေယောင်းသူကလည်းဘာအတွက်တော့ရှင်းတာလဲဆိုတော့ကိုမေးလိုက်တဲ့အခါမှာပိတာကမကြခင်အကုန်လုံးတိရမှဘာလို့ပြောပြပါတယ် နောက်တော့စီမံခေါဌာမကလည်းဈေးယူလာခဲ့ပြီးတော့ပိတာကလည်းစာကြည့်တိုက်ရဲ့ကွန်ပျူတာကိုအတုံးပြုတ်ပြီးဈေးရုံရဲ့နေနေရာမှာအစားထိုးခွဲစိတ်မှုလုပ်ရမှလဲဆော့ကိုလိလနီခဲ့ပါりသူကဈေးရုံကနေတဆင့်အပြင်လောကကိုထွက်ပြေးဖို့ကြိုးစားနေတာပါထောင်ဆောင်ဝေကသူဘာလုံနေတာလဲဆော့ကိုလာရောက်ဆစ်စည်းတဲ့အခါမှာတော့သူကစစ်သွင်းကစားနေတဲ့လိုမျိုးဟန်ဆောင်มาร í နောက်ရဲပိတာဈေးရုံကိုလာဖို့အတွက်ရဲဝေကပြင်ဆင်မှုပြုလုပ်ကြပါり စေယု ka ka e e si ံရ e ေကောက်မ so e ှုပေါ်မှာဆင်းလေ helicopter တစ်စင်းကစောင့်ကြည့်နေခဲ့ပြီးထောင်ဆောင်နေကလည်းကားနဲ့တူကိုဇေယုံအတွားအပြန်လိုက်လံစောင့်ကြည်နေကြမှာဖြစ်ပါりဇေယုံကိုမတွားခင်ကြမှာတော့အစိမန့်ခုတွင်းတဲ့လူစီကနေတူတောင်းထားတဲ့ဈေးကိုရလာခဲ့ပါりဈေးပလင်းတစ်ဖက်ရဲ့အဆုံးကိုဂျိုးနေရှိပြီးတော့တွားမှာချိတ်ထားလိုက်ပြီးလောလာတဲ့အချိန်မှာအတုံးပြုတ်နိုင်ဖို့မြိုချထားလိုက်ပါりအစားထိုးကုတမဲ့နေ့ကိုရလာတဲ့ခါမှာတော့မိသားကအဆောင်ကြပေါင်းများစွာနေဇေယုံကိုလာနေခဲ့ပါပြီ တော့နဲ့အလာမှာတခုလုံးကိုရှီနောင်ထားပြီးတော့အေရပေါတင်တဲ့အချိန်တခဏလောက်ပဲကြိုးအ мян ဖြစ်ပြီးအ мян ပြန်သုံးတော့ဖို့လုံကြပြီမဲ့လေအဆစ်လွဲနေခဲ့တဲ့သူ့ရဲ့လက်မကတော့ဘေဒူးကမှသတိမထားမိခဲ့ကြပါဘူးဆရာဝန်ကမိစေပေတော့မဲ့အချိန်ရောက်တော့သူကမြိုချထားတဲ့ဆေးပလင်းကဈေးဝေကိုတောက်လိုက်တဲ့အတွက်ဒါဟာမိစေအာနိသင်မှပြတော့တော့ကိုဖြစ်စီခဲ့လို့ဆရာဝန်တွေအံ့ဩနေခဲ့ရပါလိဒီလိုနဲ့ပဲသူဟာသူ့ရဲ့အဆစ်လွဲနေခဲ့တဲ့လက်မကောင်းကျိုးကြောင့်သူ့ကိုခတ်ထားတဲ့လက်ထိတ်ကနေအလွဲတခုပဲဖြုတ်လို့ရသွားခဲ့ပြီးအနာမှရှိတဲ့ကက်မီပိုက်ကိုယူက သူကိုဆောက်နေတဲ့ထောင်ဆောင်ရဲ့အရေးဝင်တဲ့ဆရာဝန်ကိုအန်ဒီရပြုတ်မဲ့ပုံလုပ်ခဲ့ပါရင်းဖရန့်ကလည်းဘာပြီးဖြစ်နေတာလဲဆိုပြီးစိတ်ပူတကြီးနဲ့ရောက်လာလေကဒန်ယာရပြီးဒုက္ခရောက်နေကြတဲ့လူတွေကိုကူညီပေးခဲ့ပါရင်းပိတာဟာအဝှော်ဖို့ထက်ထတဲ့ပိုက်လိုင်းကနေတဆင့်လွမြောက်သွားခဲ့ပြီးတော့ဆရာဝန်တယောက်ရဲ့ကိုအင်းကြီးကိုယူကာဆရာဝန်ရအောင်ဆောင်ပြီးထွက်ပြေးဖို့လုပ်ပါရင်းကြောင်မှာခတ်ထားတဲ့အချို့အနော်ဝင်နဲ့ကြောင်က တနတ်တန်ရအောင်နေနေတော့အခက်တွေ့နေရပါလိဒီလိုနဲ့အခန်းတစ်ခုစီကိုဝင်သွားလိုက်ပြီးတော့စီးယုံကလေဆာတနတ်ကိုအတုံးပြူပြီးတန်ချိုးကိုဖျက်တော့ပြီးတက်ခွဲခန့်ကျွမ်းကျင်သူတယောက်ကိုချိန်ချောက်လိုက်ပါလိပြီးတာနဲ့ထပ်ပြီးကြားတော့တန်ရအနာတက်တာစီဖို့အတွက်မော်ဖင်းတစ်လုံးထိုးပေးဖို့ပြောလိုက်တဲ့အချိန်မှာဖရန်ကသူ့ကိုတနတ်နဲ့ချိန်ထားနိုင်ခဲ့ပါပြီအဲ့ဒီအချိန်ပြီးတာကသူတို့အခုအစားထိုးကုတာမှုကိုဥဆောင်မဲ့ဆမန်တာလိုအမိရတဲ့အဓိကဆရာဝန်ရဲ့လဲဘင်းကိုဓာတ်နဲ့ထောက်ပြီးချိန်ချောက်ပါလိ ပိတာကသူ့ကိုလှုပ်ပြီးပြောပြမိမဲ့ဖရန့်ကပြစ်ဖို့အတွက်အားတာနေတော့အစမန်တာကတကယ်လို့သူ့ကိုပြစ်လိုက်မယ်ဆိုရင်အစားတော်ကူးတာဖို့လဲရှိမှာမဟုတ်ဘူးလို့ပြောလိုက်ပါရင်ဒီလိုဖြစ်မယ်ဆိုရင်တော့မက်ကအစားတော်ကူးတာမှုမလုပ်နိုင်တော့ပါဘူးအဲ့ဒီအခါမှာပဲရေသတယောက်ဖြစ်တဲ့ဝေဆန်ကရောက်လာခဲ့ပြီးဆရာဝန်မလေးကိုလှုပ်ပေးလိုက်ဖို့တိုက်တွန်းပြောဆိုခဲ့ပါတယ်ဒီအခြေမှာပဲဖရန့်ကသူ့ရဲ့တဏှကိုပိတာအားပြီးလိုက်ပြီးတော့ပိတာကိုသူ့ကိုသူကောက်ခွဲလိုက်ဖို့ကိုညီးပြလိုက်ပါတယ်အခုချိန်ပိတာသွေးနိုင်တာကြတော့သူ့ရဲ့တာအသက်ကိုကယ်နိုင်ဖို့ပဲဖြစ်ပါလိမ့် ဒါပဲလေအခန်းမတင်တော်ဝေဖြစ်သွားခဲ့ပြီးတော့ပိသားဟာဒဏ္ဏပြစ်လိုက်တဲ့အချိန်ရေတာတယောက်ကလည်းတိတ်သွားခဲ့ပြီးဝေဆန်ကလည်းဒံယာရရသွားပါလိရဲရာရှိနဲ့သူ့ရအဖွဲ့တွေရောက်လာတဲ့အခါမှာအရာရှိကသူ့သားရဲ့အသက်အသွက်လူရဲ့အမကြီးကိုဆုံရှုံရပြီးဖြစ်တဲ့အကြောင်းပြောပြပါရင်းဒီလိုနဲ့ပဲဖရန့်ကို yes khan si ခေါ်သွားဖို့လှုပ်ကြပြီးဇေယုံအထွက်ကိုလည်းရောက်ရဖရန့်ကရဲဝေကိုတရင်ထောက်တွေဖက်တွန်းထုတ်ပစ်ကထွက်ပြေးလို့ရသွားခဲ့ပါရင်းဇေယုံပါစင်တော့မတ်တယောက်နှကောင်တွေးတွေရှင်းလာခဲ့ပြီးဆမန်တာကလည်းသူ့ကိုယ်ကျုဆိုက်ပြနေရပါလိ 얘다음에트루가레드로네아트우쌓နေပြီ매လေ맞자케마베피타가얍라케삐투고미레도앙을야이차삣마리피타가시야원고사이클로프로페인소레쎄어묘어사베마시드래소고메이가따온솔라이마리메이크고레투마따투루신네쎄고베삐인너투마변라래이메소피똬똬케띠마리에디아이체마로프랭크가레쎄용고나우따카우변얍라케삐투야따아신비마비고싀세세포삐라바리 သွ ाम ဲ့သူကိုလည်းကုញီခဲပြီးတော့ပရိုဘင်းဆေးကိုလှုံရှင်နေတဲ့အကြောင်းကိုလည်းတိသွားခဲပါလိဒီလိုနဲ့ပိတာဘဲကိုဦးတီနေတည်းလဲဆိုကုခံမှန်မိခဲတဲ့အထွတ်လိုက်သွားဖို့လှုပ်ပြီးအထဲမှကြံခဲတဲ့သူရသားကိုလည်းစောင်းရှောင်းပေးဖို့ကိုပြောခဲပါလိပိတာကဆရာဝန်ကိုပရိုဘင်းတွေအားအိတ်နဲ့နိမ့်စာထည့်ခိုင်းပြီးတော့မီအာပိအခန်းကိုလမ်းညောင်းခိုင်းလိုက်ပါလိသူကဒီအခန်းကိုပောက်ခွဲအောင်လှုပ်ပြီးတော့လူဝိုင်းကိုအယုံလွဲနေတဲ့အချိန်မှာထွက်ပြေးဖို့အစီအစဉ်ထားခဲပါလိဒါပေမဲ့ပိတာတစ်ဖက်ကိုကြိနေတဲ့အချိန် စမန်တာကလည်းအခွင့်ကောင်းယူပြီးတော့မိသားစုကိုအောက်ဆီဂျင်ဘူးနဲ့ရိုက်ချပြီးရှောက်လန်းတလျှောက်ပြေးလာခဲ့ရကနေဖရန့်နဲ့တွေ့တော့သူတို့နှစ်ယောက်ဆက်ကားဝေးအလောကြီးပြောပြကြပါပြီးဖရန့်ကမိသားစုကိုရဲလက်ထက်အတ်လိုက်မယ်ဆိုရင်သူ့ကိုတတ်ပြမသေးတာဖြစ်လို့မပြောရံတောင်းပန်လိုက်တော့စမန်တာကလည်းတွန့်ဆုတ်နေခဲ့ပြီးမှမရဲ့အသက်ကိုကယ်နိုင်ဖို့ဒီလိုပဲလုံရတော့မဲဆိုတော့တည်သွားခဲ့ပါပြီးအဲ့ဒီအချိန်မိသားဟာဘရိုဘင်းထုတ်ရီကိုယူပြီးတော့အခန်းထဲကထွက်လာရကနေအခန်းအလျှောက်ပေါက်ကွဲပြီးမိသားကလည်းဖရန့်အားလက်ကနေထွက်ပြေးနိုင်ခဲ့ပါပြီးဒီလိုမျိုးလက်အပြီးခမ်း ပေ sea, language, on mini, ါက်ပြန်သွားတဲ့အခါမှာတော့ဈေးရုံတစ်ခုလုံးကစွန့်ရင်ပြထားတဲ့မိွေရော်လေဝင်ပေါက်ဒီပါအလုံးမလုံးတော့ပါဘ Matthew က map ကိုတခြားအဆောက်အဦနေရာပြောင်းဖို့လုပ်ပြင်နေခဲ့ပါပြီ पिता ကလည်းဒီအဆောက်အဦသွားတဲ့ပေါင်ကူတားကိုဖြတ်ပြီးသွားဖို့လုပ်တော့အပြင်မှာစောင့်နေတဲ့ရဲဝေက पिता ကိုတနတ်နဲ့ပြစ်ပင်မဲ့ Frank ကရဲဝေဘာမှမမြင်ရအောင်မီလုံးလေးကိုပြစ်ခွင်းလိုက်ပါリနောက်တော့အထူတပ်ဖွဲ့ဝင်တွေရောက်လာတဲ့နောက် पिता တယောက်အတက်ခံရမှလားအဖမ်းခံရတော့မှလားဆိုရဲအရာနှစ်ခုပဲဖြစ်နေတော့ပါリ ဒါပေမဲ့ပိတာဟာအဇောက်အုံတဝန်ခံကိုဖမ်းမိသွားခဲ့ပြီးအဇောက်အုံတစ်ခုလုံးကိုပိတ်ချပြစ်လိုက်ဖို့တွန်းအပြေးပါရင်းအဲ့ဒီအချိန်ဆမန်တာကတော့မက်ပါဆရာဝန်အမည်လုံနေပြီဖြစ်လို့အဲ့ဒီအဇောက်အုံစီကိုတူရောက်မှဖြစ်လိမ့်မယ်လို့ပြောပါရင်းဒီတော့ဖရန်ကလေဆမန်တာကိုပဲတူမှမတွေ့အောင်အဇောက်အုံအသေးစီပို့ဖို့လုပ်ပါရင်းဖရန်ရဲ့ဒီလိုစူးစမ်းနေတဲ့ပုံကို CCTV ကနေတဆင့်မြင်နေရတဲ့ပိတာက追သွားတော့သူ့တို့ကိုအထဲပေးဝင်ခဲ့ပါရင်းသူတို့အနေနဲ့မက်ကို追ဖို့တော့တဲ့အချိန်မှာပိတာကတက်စကန်နီကိုခေါမှုပေါ်စီပို့လိုက်ပါရင်း ယဲဝေကအစာအုပ်ပေါင်းကူတရားနာမှရှိနေကြမယ်ဆိုတော့ကိုတိလို့အေဒီယနာမှာဖောက်ခွဲပြည်စည်းဝေးကိုထားပြီးတော့သူတို့အကုန်လုံးကိုတတ်ပြပြီးထွက်ပြေးအစီအစဉ်ထားခဲ့ပါလိ။ဒီအစီအစဉ်ကိုသိသွားတဲ့ဖရန့်ကယဲဝေကိုသတိပေးပြီးတော့ယဲဝေမရှိတဲ့အချိန်တရားပေါ်ကဘုံတွေကိုဖောက်ခွဲပြစ်လိုက်ပါလိ။ဒီတော့အစာအုပ်မှကျန်တဲ့လူတွေကပီတာဖရန့်မက်ထရူးမန်နေဂျမန့်သားပဲရှိတော့ပါလိ။ ပီတာနဲ့ဖရန့်အပြင် machine ပြီးတော့ပီတာကဖရန့်ကိုတတ်ဖို့ဂျိုးစားနေတဲ့အချိန် map ကသူ့ရဲ့အဖေကိုစိတ်ပူတဲ့အတွက်တကားကိုဖွင့်လိုက်ပါရင်ဒီလိုနဲ့ပီတာဟာကလေးကဒက်စကန်အဖေအ ống ပြူပြေလွမြောင်ဖို့ကိုထပ်ပြီးဂျိုးစားပါရင်ကွန်ပျူတာကလည်းជីထားခဲ့တဲ့ line ခန်းတစ်ခုရှိတဲ့လမ်းကိုဖောက်ပြီးတော့ထွက်သွားဖို့ဂျိုးစားပါရင်ပီတာကသူ့အနေနဲ့ဒီလောက်ဆိုးရွားတဲ့အခြေအနေကိုမရောက်ခဲ့ရင်တော့គ ੁੰਜੀ ပေးမှဖြစ်တဲ့အကြောင်းပြောလိုက်ပါရင် အဲ့ဒီနောက်ကလေးကိုလည်းအဲ့ဒီနေရာမှာထားခဲ့ပြီးတော့မိသားကလိုင်ကောင်ကနေတစ်ဆင့်ထွက်ပြေးသွားခဲ့ပါりဒါပေမဲ့ဖရန့်ဟာမိသားရဲ့အကျဉ်းစီဝေးကိုတိနေခဲ့ပြီးအပြာရောင်ကားနဲ့ထွက်ပြေးသွားခဲ့တာကိုတိလို့ဖရန့်ကလည်းရဲကားတစ်စီးကိုခိုးယူပြီးတော့ရဲအရာရှိရဲ့ ID ကိုအတုံးပြူပြီးထိန်းချုပ်ခံကနေအကူအညီရယူခဲ့ပါりအချိန်အတော်ကြာရှာဝေးပြီးတဲ့နောက်မိသားရဲ့ကားကတံတားကိုဖြတ်နေတာအားလမ်းမြင်လိုက်ပါりဖရန့်ကရဲကားရဲ့ရေဒီယိုကနေတစ်ဆင့်တံတားအဆောက်အဦကိုသတင်းပို့ဖို့လှုပ်လိုက်ရကနေမကြာခင်မှာပဲ ပီတာကိုဖမ်းမယ်ရဲကပီတိန်အဖွဲ့ကလည်းဒီတဲ့တင်ကိုရလိုက်ပါရင်စနိုက်ပါသမားအနေနဲ့အတူအဲ့ဒီရဲတပ်ဖွဲ့ကလည်းရဟယင်းနဲ့လိုက်လာခဲ့ပြီးတော့အကုန်လုံးတနေရာသေးပြန်လဲဆူဆီနေကြပါပြီအဲ့ဒီအချိန်ပီတာကလည်းသူ့ရဲ့နောက်ကိုလိုက်လာတဲ့လူတွေရှိနေပြီဆိုတော့တိတ်သွားတဲ့အတွက်ဂားကိုအချိန်တင်ပြီးမောင်းတော့ပါရင်ဒါပေမဲ့တဏှာဆောင်ကအမိတ်အတိုင်းပီတာရဲ့ဂားကိုဆက်သွသွားလို့မရအောင်လှုပ်လိုက်ပြီးတော့ဖရန်ကလည်းနေရာဆိုသားကိုပိတ်ထားနိုင်ခဲ့ပါပြီ ပီတာစီမှာဆိုနာကရဲစီကနေခိုးထားတဲ့တနတ်တလေရှိနေတေးပါလိအဲ့ဒီအခါစနိုက်ပါပါလာတဲ့ဟယင်ကပီတာစီဦးတီလာနေခဲ့တဲ့အခါပီတာကလည်းဟယင်ကိုစတင်ပစ်ခတ်တော့စနိုက်ပါသမားကလည်းအပြန်လန်ပစ်ခတ်နေခဲ့ပါလိဒါပေမဲ့ဖရန့်ကပီတာတနတ်မှတ်မှာကိုဇွိနေတဲ့အတွက်စနိုက်ပါပစ်လိုက်တဲ့ကြီးစံလေးကိုဝင်ခန့်ခဲ့ပါလိဒီလိုမျိုးလုံလိုက်တာကပီတာကိုထွက်ပြေးဖို့အခွင့်အရေးပေးလိုက်တယ်လို့ဖြစ်နေခဲ့လို့ပီတာကလည်းမြင့်အထဲခုန်ချပြီးထွက်ပြေးဖို့လုံလိုက်တဲ့အချိန်မှာ ဖရန့်ကမိသားရဲ့ဇနောကိုတနက်နေ့ပြစ်ပါရင်းဇနောတနက်တန်ရရဲ့မိသားကရေထဲကိုကြာသွားတော့ဖရန့်ကလည်းမိသားကိုကယ်နိုင်ဖို့သူ့ရဲ့အားရင်လက်ကြံလေးနဲ့ရေထဲကိုလိုက်ဆင်းခဲ့ပါလေ။နောက်တော့မိသားကိုဆေးုံတစ်ခါနဲ့ပြန်ပို့လိုက်ပြီးမိသားကလည်းနောက်ဆုံးတော့အစားထိုးကုတာဖို့အတွက်လက်ခံပြလိုက်ပါရင်းဆေးုံမှာမိသားရဲ့အနောက်ကျောရိုးထဲခွဲစိတ်မှုကိုဆမန်တာကဦးဆောင်ပြီးတော့မက်အတွက်အကောင်းဆုံးလုပ်ပေးနိုင်ခဲ့လို့မက်တယောက်ကလည်းအတက်ရှိနေဖို့ဖြစ်လာခဲ့ပါပြီ။ဒါပေမဲ့မိသားအတွက်ကတော့နာလန်ပြန်ထူနိုင်ဖို့ကြာပါလိမ့်မယ်။ သူကလည်းအမြဲလိုလိုယေဝေကစောင့်ကြည့်နေခဲ့ပြီးနောက်ဆုံးပိတာကတတိယပြလဲလာခဲ့ပါပြီးဇကာတော်မှာအနန္တနိုင်ပြောနေရတဲ့ပိတာဟာမက်မလိုနေတည်တလေးဆွဲအခြေအနေကိုမြင်ပါပြီးထူးဆန်းစွာနဲ့ပဲသူတို့မျိုးကတေချာလေးစကားပြောခဲ့ကြပြီးအနောက်ပိတာကယေရဲ့တနတ်ကိုခိုးပြီးယေကိုချိန်တော့ပါပြီးရုပ်ရှင်ကတော့ဒီမှာပဲအဆုံးသတ်သွားခဲ့ပါပြီးကြည့်ရှုပြပရိသတ်များအားလုံးဂျေစုထုတင်ရှိပါခင်ဗျာ